ကိုသိရှင်နှင့်ချင်းရဲ့ညီမကင်ကတော်စေကတော်တို့ကြောင့်ပြောချင်ပါတယ်ကိုသိရှင်ဟာညီမမျိုးဖလားကိုကိုယုံကြည်တဲ့နေတဲ့ဘာပါတက်ဂရိတ်900 300ကိုကိုနေမှာအနော်ရာမင်းဟာတရုတ်ပြည်ကိုဆွဲတော်ပင့်မှုတွားရကအပြန်မောပြည်ကိုရောက်ပါတယ်အဲ့ဒီခါမှာမောမင်းဟာမိမိရဲ့လှပတဲ့သမီးတော်စောမွန်လာနဲ့ရွှေတင်ဖြူ900ဆက်တာပါတယ်အနော်ရာမင်းကြီးဟာစောမွန်လာကို ချစ်ခင်ဆုံးမတော်မူပါလေတခုတော့လာပြင်းရမှာတော့စောမွန်လာရဲ့လက်ရပဲနဲ့တော့မှကိန်းအောင်နေတဲ့မြတ်စွာဘုရားရဲ့တက်တော်တွေဟာအယောင်ဝါတောက်ပါနေပါလေဒီအကြောင်းကိုမင်းကြီးကြားသီးတော့အထင်တော်မှားပြီးစောမွန်လာကိုမိမိထာနေကိုပြန်ခိုင်းပါလေစောမွန်လာဟာလမ်းခီးမှာဆယ်တော်ချောင်းကိုဖြတ်အကူသူမရဲ့ထမိန်ထုပ်ကိုဦးကောင်းထက်ကိုတင်ကူးမိပါလေအဲ့ဒီခါမှာတက်တော်ကိန်းအောင်နေတဲ့နှရောင်းဟာကျွတ်သွားပြီ
ဒီနေ့ကတော့ဆောမွန်ဟာလေအဲ့ဒီနှောင်းကိုရေထဲမှာဆန်းရှာပေမဲ့မတွေ့ပါဘူးအထက်ကိုမော်ကြည့်တော့မှနှောင်းကိုတွေ့ရပါတယ်အဲ့ဒီနောက်မှာတော့ဆောမွန်ဟာလေအဲ့ဒီနှောင်းတွေ့တဲ့နေရာမှာအနီးနားရွာတွေမှာရှိတဲ့ပြည်သူကဆရာတွေဘဘူးဆရာတွေကို လက်ခကံကြွေးပြီးစီရီတစုတီထားခဲ့ပါတယ်အဲ့ဒီစီဒီကတော့ရွှေစာရံစီဒီတဲ့စောမွန်လောက်ပြန်လာတာကိုဖခင်ဖြစ်တဲ့စောဘွားကြီးကလာရောက်ကျူစုပါတယ်အဲ့ဒီနေရာမှာဖျားတစုတီထားခဲ့ပြီးဘောကျူဖျားဖြစ်လာပါတယ်အနော်ဟာမင်းကြီးဟာစောမွန်လောက်ကိုနှင်ချမိတာကြောင့်စိတ်နှလုံးမကြည်မသားနဲ့မောပြီကိုခြစ်တက်လာပါတယ်အဲ့ဒီခါမောဆော့ဘွားဟာကံကုန်သွားပြီဖြစ်တာကြောင့် တော့ကျမဆောင်းအောင်ဆော်ဘွားဖြစ်အုပ်ချုပ်နေပါတယ်မင်းကြီးကကြိုးကြောင်ပြပြတာကြောင့်စိတ်ကျင်နေပြီးခမဲတော်လက်ထက်ကားကဲသို့နှစ်ပြည်တပြည်ချစ်ချင်မှုအတွက်နှမတော်နှစ်ပါးဖြစ်တဲ့စောအောင်နဲ့စောနန်းကိုဆက်တာပါတယ်မင်းကြီးလည်းတန်းပြီကိုပြန်ပါတယ်ကြောက်စီကိုရောက်တဲ့အခါခရီးတစ်ထောက်ချပြီးယာယီနန်းနဲ့ဆန်မြဲပါတယ်အဲ့ဒီမှာလေယာမီအတွက်ရေသွဲရေမြောင်းမြောင်းများသောကိုဆယ်ဖို့နေပါတယ်
Majakana, Chubia Chine, Pinibare. Mingile, who yavu, who yanu, go, mimiano. Nemema, oh, bale, the negunit, amigos, de yamelo, shout habare. Minji ha, coke, and nedu, shout puyama, do by Pinibare. Arima, Minji and Ama, Kazani, the going, yet money, so oh ha. Lea ganjon taya, punjobi, tatanaro, tongasi, met jude. Mimi, tuko, lubiazi, lo sobare. Jing pen miazo, shout haro. So on go mingiles reke avaring. A shin lele mafid a so on goes real at a jaw. The mafid do so nele choklami to you to the ne. Soji chone concha dobare. Minji main a cola get a soba son on go, the mafid ruga. A sign upon a coat in shabiaro, soba son on a same chamber that be. Soji chone and tamma concha a jaw, sign up to dobare. Namonoma Toyonuha, and on her minjigo, coat him yabi, neat him wound near Tomare. Arikama saw Waku here in Emma, Koyanima, they saw me nephew at your co nephew, Koke and the law, Lumia, Koke jazzy, Lupines up piggabare. So on was say, G sona go, Albert Zero sego, minjiga, pines up piggabare. Larry Kokema, Shunji Koke to the ha, Lazan Koya, Lazo Koyanima. Lukoya, can you madola yababu? Pilo canye, pe upa, the song de ya, pitadello, yonji jabare. Jose kiango, she kaka, ledwin koke, and she re koke and rule kojabare.